တရုတ်နိုင်ငံကျဲကောမြို့နယ်ရွှေလီမြို့တော်မှာလော့ဒေါင်းချထားစဉ်ကာလအတွင်းအခက်အခဲဖြစ်ပေါ်နေတဲ့မြန်မာနိုင်ငံသား498ဦးဟာရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မူဆယ်မြို့နှစ်နိုင်ငံပြည်ဝင်ပြည်ထွက်စစ်ဆေးရေးဂိတ်ကနေဩဂုတ်လ23ရက်နေ့မနက်မှာပြန်လည်ဝင်ရောက်ခွင့်ရခဲ့ကြတယ်လို့သိရပါတယ်။ပြန်လာကြတဲ့သူတွေကရွှေလီကျဲကောင်ကမြန်မာနိုင်ငံသားအမျိုးသား261ဦးအမျိုးသမီး236ဦးစုစုပေါင်း498ဦးဖြစ်ပါတယ်။မနက်၈နာရီခွဲကနေပြန်ဝင်လာတာသူတို့ပြည်တော်ပြန်လက်ခံရေးကော်မတီကစနစ်တကျလက်ခံပြီးမူဆယ်မြို့နယ်ကိုဗစ် -19 ရောဂါကာဝယ်ထိန်းချုပ်ကုသရေးကော်မတီနဲ့တည်ယူပို့ဆောင်ရေးကော်မတီတို့ကနေရပြန်နိုင်ဖို့စီစဉ်ဆောင်ရွက်ပေးခဲ့ပါတယ်လို့ပြည်တော်ပြန်လက်ခံရေးအဖွဲ့မှတာဝန်ရှိသူတူဦးကလေဗင်းမီဒီယာကိုပြောကြားခဲ့ပါတယ်။တရုတ်နိုင်ငံကျဲကောမြို့နယ်ရွှေလီမြို့တို့မှာလော့ဒေါင်းချထားစဉ်ကာလအတွင်းအခက်အခဲဖြစ်ပေါ်နေတဲ့မြန်မာနိုင်ငံသားတွေကိုမြန်မာနိုင်ငံသို့ပြန်လာနိုင်ဖို့နှစ်နိုင်ငံစီစဉ်ဆောင်ရွက်ခဲ့ရမှာဇူလိုင်လ26ရက်နေ့ကစတင်ပြီးလက်ခံဆောင်ရွက်ပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ဇူလိုင်လ26ရက်နေ့ကနေဩဂုတ်လ10ရက်နေ့ထိအမျိုးသား2443ဦးအမျိုးသမီး2211ဦးစုစုပေါင်း4654ဦးကိုလက်ခံခဲ့ပြီးတရုတ်နိုင်ငံကဩဂုတ်လ17ရက်နေ့မှစတင်ကမြန်မာနိုင်ငံကိုပြန်ဝင်ယာယီပိတ်ထားခဲ့ပါတယ်။ဩဂုတ်လ16ရက်နေ့ကနှစ်နိုင်ငံတော်မှရှိသူတွေညှိနှိုင်းမှုနဲ့တရက်တာပြန်လည်ထွက်ခွာဝင်ပြုခဲ့ပြီးအမျိုးသား100ဦးအမျိုးသမီး120ဦးစုစုပေါင်း220ဦးမြန်မာနိုင်ငံကိုပြန်လာဝင်ရခဲ့ကြပါတယ်။ဩဂုတ်လ18ရက်နေ့ကနေရက်ပြန်ဖို့အခက်အခဲရှိသူတွေကတရုတ်ရဲဌာနကိုတောက်ရောက်အကူအညီတောင်းဆိုခဲ့ရမှာနှစ်နိုင်ငံသဘောတူညီမှုနဲ့ဩဂုတ်လ21ရက်နေ့မှာပြန်လည်ထွက်ခွာဝင်ပြုခဲ့ပြီးအမျိုးသား235ဦးအမျိုးသမီး226ဦးစုစုပေါင်း461ဦးဟာတရုတ်နိုင်ငံကနေမြန်မာနိုင်ငံကိုပြန်လာဝင်ရခဲ့ကြပါတယ်။ဇူလိုင်လ26ရက်နေ့ကနေဩဂုတ်လ23ရက်နေ့အထိစုစုပေါင်းမြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာသူမြန်မာနိုင်ငံသားအမျိုးသား3039ဦးနဲ့အမျိုးသမီး2893ဦးစုစုပေါင်း5832ဦးဖြစ်ပြီးမြန်မာနိုင်ငံကိုထပ်မံပြန်လည်ဝင်ရောက်လူတွေလည်းထောင်ထဲချီပြီးကြန့်ရှိနေသေးတယ်လို့သိရပါဗျ။